မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ရဲ့ဖုန်းစတိုရိတ်1000နဲ့20လေးဝမ်တီဗီလောက်ကိုဖရီတင်ထားလို့ရမယ်အပလီကေးရှင်းလေးတစ်ခုကိုကျွန်တော်ဒီနေ့မိတ်ဆွေတို့မျှဝေတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့မှာရှိထားတဲ့ရိုက်ထားတဲ့ဓာတ်ပုံဗီဒီယိုဝါသနာရှင်များအတွက်မိတ်ဆွေတို့ရဲ့တဖြည်းဖြည်းရိုက်လာတဲ့ပုံတွေဟာ အလွန်များလာမယ်ဆိုရင်မိတ်ဆွေရဲ့ဖုန်းစတိုရိတ်ကများလာမှာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့ရဲ့ဗီဒီယိုတွေပုံတွေကိုစိတ်ချလက်ချထိန်းသိမ်းထားလို့ရတဲ့အပလီကေးရှင်းလေးတစ်ခုကိုကျွန်တော်မိတ်ဆွေတို့မိတ်ဆွေသွားမှာဖြစ်ပါတယ်သူက1TB 1TB ဆိုတာတစ်ထောင်နဲ့20လေးဂစ်ကိုဖရီသုံးလို့ရတယ်အပလီကေးရှင်းလေးတစ်ခုဖြစ်ပါတယ်ခင်ဗျာအဲ့ဒီအပလီကေးရှင်းလေးတစ်ခုကတော့မိတ်ဆွေတ
ပွားရောက်ပြီးတော့ဝင်ယူရမှာဖြစ်ပါတယ် Play Store ကိုဝင်လိုက်ပါခင်ဗျာဒီမှာ Cloud Storage လို့ရိုက်ရမှာဖြစ်ပါတယ် CLOUD Cloud Storage Sorry ဒီမှာ Space ရလိုက်မယ် STORAG Storage လို့ရိုက်လိုက်မှာ Cloud Storage လို့ရိုက်ပြီးတော့မိတ်ဆွေရှားမှာဖြစ်ပါတယ်ဒီမှာဒီ application လေးဖြစ်ပါတယ်ခင်ဗျာဒါလေးဟာသူ့ရဲ့ application နဲ့မှာဒီ register လုပ်လိုက်လို့ရှိရင်ကျွန်တော်တို့ free 1024 gig ကိုကျွန်တော်တို့ထောင်ရသိမ်းထားလို့ရပါတယ်ကျွန်တော်တို့တော့ free ရှိပါတယ်ဒါထက်ပိုရင်တော့ကျွန်တော်တို့ byte version တွေရှိပါတယ်ခင်ဗျာဒီမှာတပ်ပုံပေါင်း3000ကျော်နဲ့ video ပေါင်း 2500 ဖိုင်လေးက 6.5 million အထိကျွန်တော်တို့ training ထားလို့ရပါတယ်ဟုတ်ကဲ့ဒီ application ကိုမိတ်ဆွေတို့လိုချင်တဲ့ဆိုရင်ဒီ cloud storage space ဆိုတဲ့application ကိုမိတ်ဆွေတို့ဖုန်းထဲကို install လုပ်ရမှာဖြစ်ပါတယ်ခင်ဗျာအဲ့သူ install သွင်းနေပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်ဖုန်းထဲကို install သွင်းပြီးသွားပြီဖြစ်ပါတယ်ဒီမှာ open ကိုဖွင့်လိုက်လို့ရှိရင် application စီရောက်သွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကပြန်ထွက်ပြီးတော့ဒီဖုန်းကိုကျွန်တော် phone screen ပေါ်ထဲကနေပဲပြန်ဝင်มาဖြစ်ပါတယ်ဒီထက်မှာကျွန်တော်တို့ဒီမှာဒီ cloud storage application လေးဟာရောက်ရှိနေပါပြီခင်ဗျာဒီထက်ကိုကျွန်တော်တို့ဝင်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ Facebook နဲ့ sign up လုပ်လို့ရတယ်လို့ Google နဲ့လည်းကျွန်တော်တို့ sign up လုပ်လို့ရပါတယ်ခင်ဗျာဒါမှကျွန်တော်တို့က Google နဲ့ကျွန်တော် sign in ဝင်มาဖြစ်ပါတယ် Google နဲ့ဒီနေရာလေးကိုနှိပ်လိုက်ပါဒီမှာကျွန်တော်မှာရှိတဲ့ account တွေကိုယူရမှာဖြစ်ပါတယ်ကျွန်တော်နှက်သက်တဲ့ account တစ်ခုခုနဲ့ကျွန်တော်ယူရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီ account တစ်ခုကိုယူလိုက်ပါတယ်ဒီပြီးရင်ကျွန်တော်ဒီမှာ log in ဝင်လိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်ဒီနေရာကိုရောက်လာမှာဖြစ်ပါတယ်ဒီနေရာမှာ enable automated backup ဆိုတဲ့နေရာလေးကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင်ဒီမှာ permission require လို့တဲ့အတွက်ကြောင့်ဒီမှာ got it ဆိုတဲ့နေရာလေးကိုနှိပ်ရမှာဖြစ်ပါတယ်အဲဒီမှာကျွန်တော်တို့ allow ကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပုံနေဗီဒီယိုတွေကိုသူကကြည့်ဖို့အတွက်ပါမရှင်တောင်းနေဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ byte version upgrade to premium ဆိုတော့ premium version လိုချင်တယ်ဆိုရင်တော့ကျွန်တော်တစ်လကိုဒေါ်လာ $2.99ကြပါမယ်ကျွန်တော်က free သုံးမှာဖြစ်တဲ့တကြောင်ဒီ product ကစကတ်ကိုကျွန်တော်နှိပ်လိုက်ပါတယ်ဒါကျွန်တော်ဒီလောက်ထားတဲ့ account ဖြစ်ပါတယ်ခင်ဗျာ have you want tv free space do like guest ရတာမှာကျွန်တော်ဒါလေးကိုလုတ်ပြလိုက်ပါတယ်ပြီးရင် submit လုတ်လိုက်ပါတယ်ခင်ဗျာပြီးရင် okay လေးလုတ်လိုက်ပါတယ်အဲဒီနေရာလေးမှာ margin လေးကိုကျွန်တော်လုတ်လိုက်ပါတယ်ခင်ဗျာပြီးရင်ဒီချိန်မှာကျွန်တော်တို့ပုံ video document တစ်ခုခုကိုတင်ရင်လည်းထိမ့်သိမ်းထားရင်လည်းဆိုရင်ဒီအပေါင်းလက္ခဏာလေးကိုကျွန်တော်တို့မိတ်ဆွေမှာဖြစ်ပါတယ်ပြီးရင်ဒီမှာ photo video documentဒါတွေအားလုံးကိုကျွန်တော်တို့ upload လုပ်ပြီးတော့ကျွန်တော်တင်ထားလို့ရပါတယ်။ဓာတ်ရိုက်ပုံကိုရိုက်ပြီးတော့လည်းကျွန်တော်တို့တင်ထားလို့ရပါတယ်။ခုနမူနာအားဖြင့်ကျွန်တော်ဓာတ်ပုံလေးတစ်ပုံကိုကျွန်တော် upload တင်ပြီးတော့မိတ်ဆွေတို့ကနမူနာလုတ်ပြမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဟောဒီပုံလေးကိုကျွန်တော်တင်လိုက်ပါတယ်။ upload လုပ်လိုက်ပါပြီခင်ဗျာ။သူ့ကိုကျွန်တော် upload လုပ်လိုက်ပါတယ်။ use cellular data ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်လိုက်ပြီးဖြစ်ပါတယ်။ data ဆိုသူ upload လုပ်နေပါပြီ။upload လုပ်နေပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ upload ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ file ဟာ uploaded ဆိုပြီးတော့ကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်
Aralibu, cendera mahu aji mesui, di mana soa upload load dek bawah, sorry, di mana ini dah terap bumi ni barai, soa good upload load dek bawah, di mana yang ni ipsa barai, tahu cendera download pihon selu jarai, share lu jarai, edit pihon lu jarai, delete lu lai lai ya barai, kan ya, okay, di bawah ni mana cendera lu kalau sorry di mana double upsa si, video upsa si, tu api tengah mana solusi, mesui tu ya kalai masih dek bawah ni upsa lai do lebe. Ai kalau soal itu macam sini macam apa ni? Tapi soal jenaruk semuanya pihon itu ya barek ni. Okay, jenaruk puma video ni macam apa yang lucu ni? Jenaruk story kan ni lah macam kita baca video ni alam macam macam sih tengen tengen saja ni soal ni. Di kalau story itu macam tua biru, macam soal ni tua yang tengen tengen awal lu jenaruk tadi tu jam jam jual barek ni. Okay, tapi soal ni jenaruk kalau ini macam sini ni soal pengli ni tu jenaruk tua pihon itu ya biasa barek. Di bawah pihon lagi dolar ber, macam pihon lagi babi, pihon lagi dolar ber jenar semuanya kalau story itu macam jenar pengen dia ni barak ni, ya di mana si dia, macam dia kalau macam dia, bawah ni video ni alung le, kalau story bahkan dia ni apa sih, one TV, lo one TV lau si dia jenar lo thaunan nasional lekak ko free, ya si ni ni aplikasi ni terkuku, di ni macam dia ni awi tempat lagi barak ni, di video sounti punya jisudah tu caw. Tu be, jadi tu temari. Alam eh, semula saya ni jawab aja, kan ya.